ဟ <cito> uhh ုတ်ကဲ့ဆိုတော့အားလုံးမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာအဲကျွန်တော်တို့ဒီနေ့ကတော့ဓာတ်ခဲရတရားလေးပြောပြမှာဖြစ်ပါတယ်ခင်ဗျာဓာတ်ခဲရတရားဆိုတာကတပ်သဘောတရားနဲ့ပတ်သက်ပြီးတော့မှဓာတ်ဒီခဲနေလေဆိုတဲ့သဘောတရားပေါ့နော်ဓာတ်ဒီခဲတာတောင်မှသူကကောင်းတဲ့ဓာတ်ဒီခဲနေတာဆိုတော့ကောင်းတဲ့ဓာတ်ဒီခဲနေတာဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့အရာတွေလာသေးတယ်ကောင်းတဲ့အရာတွေဝင်သေးတယ်ဒီသဘောတရားနဲ့ဓာတ်ခဲရတရားလေးမျှဝေပေးတော့မှာဖြစ်ပါတယ်ခင်ဗျာဆိုတော့ရတရားလေးကျွန်တော်တို့စပြီးမပြောပါမယ်ခင်ဗျာဒါကတော့ဓာတ်ရတရားပါခင်ဗျာ တည့်ရည်ရီရလေကျွန်တော်စပြပါမယ်နော်โอเคဆိုတော့ဓာတ်ရည်ရီဆိုတဲ့သဘောရည်အတိုင်းပဲထပ်သဘောရည်တွေစုပ်နေတာဘာဓာတ်လဲဆိုတော့ကောင်းတဲ့ဓာတ်တွေကောင်းတဲ့နမိတ်တွေကောင်းတဲ့ဓာတ်တွေစုပ်နေတာကောင်းတဲ့ဓာတ်တွေစုပ်နေရင်ဘာဖြစ်လဲကောင်းကျိုးပေးတာပေါ့ကောင်းကျိုးပေးရင်ဘာဖြစ်လဲကံကောင်းတာပေါ့ကံကောင်းရင်ဘာဖြစ်လဲလောက်ကင်နေပါလေဆင်းပြလာတာပေါ့ น้องหมวยจี๋ใบนี่ဆိုလဲဒါកែងកောင်းလာတာបို့ဒီလိုទៅបိုးនេះណាရា ड़िया លីននេះနေ solution ရှင်ကျွန်တော်ដាក់ខဲလីលោអបပါတယ်ခင်ဗျာដាក់ខဲလိုអបပါတယ်ခင်ဗျာដាក់ខဲក៏ jaro ကိုចိုက်ទេដាក់ខဲលោលោយ៉ាងទេទုံးលោយ៉ាងទេប្យត្តនាមិនရှိវគូទုံးជិនតែដាក់ខဲគូទုံးយ៉ាងបេឡាគូទုံးជិនតែដាក់ខဲគូទုံးប្យត្តនាមិនရှိវដាក់ខဲអតិភិមដែរ solution ရှင်អសិម្ភីပါတယ်ခင်ဗျာដាក់ខဲលីវឯឡៃមកခင်ဗျာដាក់ខဲលីតបိုးលីណាណាដាក់ខဲដាក់ឌីខဲន แต่ the บอลยายปองเลยบ่ครับเถะแค้เลียไปซะรู้ຊິญีดีตัดแค้เลียวตนเราဒီมาตัดแค้เลียวตัดแค้ตัดแค้เลียวละพว้าลีเนี่ยมาแทบพี่เองตัดแค้เลียวปုတ်บ่ครับอ๋อตัดแค้เลียวปုတ်บ่ครับปုတ်ပြီးตัวเองโกยใส่เนี่ยมาบาดิပြောออกมาเลยแกงกาวมูรหยอกชิละบ่สิแกงกาวมูรหยอกชิละบ่สิแกงกาวมูรหยอกชิละบ่สิဆိုညီมาပြောพี่เนาะมาตัดแค้เลียวปုတ်ออกมามั้ยครับพี่รู้ຊິဒီมาโกยโกยบะสะลีเนี่ยแกะປ່ຽວออกมาໄດ້ล่ะบะสะลีเนี่ยแกะປ່ຽວออกมาဒီมาဒီมาเนาะปုတ်နေຢູ່ ને เนาะ တက်ခဲလေးကိုလိုလိပွတ်တယ်နော်ပွတ်လန်လေးနှစ်ဖက်နဲ့ပွတ်နေင်းနဲ့ကန်ကောက်မှုတွေရောက်ရှိလာပါသေးတက်ခဲလေးရေကန်ကောက်မှုတွေရောက်ရှိလာပါသေးတက်ခဲလေးရေအမ်ဒီလိုလေးပွတ်နေရမယ်အဲနင်းနေရလို့လေးပွတ်ပြီးတော့လိုလေးဆူတောင်းပေးရမယ်ကန်ကောက်မှုတွေရောက်ရှိလာပါသေးကန်ကောက်မှုတွေရောက်ရှိလာပါသေးကန်ကောက်မှုတွေရောက်ရှိလာပါသေးဒီလိုလေးဆူတောင်းဆူတောင်းမိတာနဲ့တက်ခဲလေးကိုကိုယ့်ရဲ့ပတ်ဆက်အိတ်ထဲမှာတော့မဟုတ်ကိုယ်အလုံးလုံးတဲ့ဇပွဲကိုအနီးနာလေးမှာထားထားပေးပါခင်ဗျာ ကိုယ့်ရဲ့ပဆက်အိတ်ထဲမှာထားရင်တော့ပိုကောင်းတယ်ကိုယ့်ရဲ့ပဆက်အိတ်ထဲမှာထားရင်တော့ပိုအဆင်ပြေတယ်ဆိုတော့ပဆက်အိတ်လေးထဲမှာထားထားပေးပါခင်ဗျာဒါဆိုရင်ထက်ခဲဆိုတဲ့သဘောတရားတိုင်းပဲ ddot တည်ခဲနေမှာ ddot တည်ခဲနေတော့ဘာဖြစ်လဲကောင်းတဲ့ ddot စုတယ်ကောင်းတဲ့ ddot စုရင်ဘာဖြစ်လဲကြံကောင်းတယ်ဆိုတော့အဆင်ပြေလာတယ်ဒီလိုသဘောတရားပါခင်ဗျာ နော်ဆိုတော့တက်ခဲလေးလ lower ပါတယ်ခင်ဗျာတက်ခဲတက်ခဲကတော့ကိုယ်ကြိုက်တဲ့တက်ခဲကိုသုံးပါเนาะရရတယ်เนาะကျွန်တော်ကတော့ဒါဒါအသစ်ဆက်ဆက်လေးကျွန်တော်ခုနခုနလေးရမှာကျွန်တော်တို့သွားဝယ်လာတာဖြစ်ပါတယ်တက်ခဲလေးပါခင်ဗျာเนาะတက်ခဲကဒါကျွန်တော်ကတော့ကျွန်တော်ရပတ်စံအိတ်ကသေးတော့ကျွန်တော်ဒီဟာလေးကိုជីជីလေးလောက်တက်ခဲလေးရနေလေးသေးတာလေးလောက်ထားတာမိတ်ဆွေရပတ်စံအိတ်ကជីတယ်ဆိုရင်တော့ជីជីလေးလောက်လောက်နိုင်ပေါ့เนาะအဲ့လိုဆိုလေးအဆင်ပြေရရရားလ lower မဲ့အချိန်နေပါနေညာနေကန့်တတ်တာမျိုးမရှိဘူးရတယ်အဆင်ပြေတယ်ကြိုက်တဲ့အချိန်မှာလောက်ရတယ်အဓိကကတော့ဒီမှာ အဓိကကတော့ကျွန်တော်တို့ဒီမှာဓာတ်ခဲလေးကိုလက်ဖွာလေးတစ်ထည့်လိုလေးပုတ်ပြီးတော့မှာတယ်မယ်ဓာတ်ခဲလေးရေကောင်းတဲ့ဓာတ်လေးတွေစုနေပါစဉ်ကံကောင်းမှုလေးတွေစုနေပါစေဒလူလေးစုတောင်းစုတောင်းပြီးတော့ပြီဆိုရင်ပက်ဆက်လေးလေးမှာထဲ့ထားအဆောင်မြစ်ဆောင်တာเนาะဒလူလေးဆောင်တာမှာဖြစ်ပါတယ်ဓာတ်ခဲတာဆိုတော့ဓာတ်ခဲတာဖြစ်တဲ့အတွက်ကြောင့်ဓာတ်ဒီခဲလေးဓာတ်ဒီစုနေအဲအဲ့တော့ကြောင့်မလို့ကောင်းတဲ့ဓာတ်လေးတွေစုလာတယ်အဆင်ပြေလာတယ်ဒီလိုသဘောတရားလေးဖြစ်ပါတယ်ခင်ဗျအငယ်ရေးကိုကိုရယ်ဈေးလေးပိုင်းရောင်းနေဆိုဒီမှာဓာတ်ခဲမှာအပေါန်းလေးပါဒီမှာအပေါန်းအပေါန်းအပေါန်းလေးပါဓာတ်ခဲအပေါန်းလေး ਨੇ เนาะ ใช่ป่ะข้ามถั่วปาดีสอยมาซุปดาวน์โลยนะไอ้โลตบอดีอ่ะเนาะดักแคเลนี่โกยปะสันไอ้เลียวปะสันไอ้กะไม่ชี้โลเปียพ้งเมตุไล่เนาะปะปะสันปะสันไอ้ดาปะสันไอ้โลตบอทนะเนาะดิมาตุบพี่เนาะดักแคออปองมันเล่นเน่ตุบเนาะดักแคออปองเน่ตุบเนาะดิมาอปองเล่นเน่ตุบเนาะดักแคออปองเล่นเน่ตุบเนาะต๊าวๆๆๆโลเล็กตุบพี่เนาะมาซุปดาวน์มาขะมย่ะอปองซอยตบอดีอ่ะพลั่บๆๆๆวินดาลิหุเตมละ ဒီမှာတော့ပတ်သက်လေးတို့ဒီမှာငွေတွေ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 ဆွတ်ဒေါင်းလို့ရတယ်ခင်ဗျာเนาะပစ္စည်းတွေရောင်းထွက်နေတာလာဒီမှာပစ္စည်းတွေရောင်းထွက်နေတယ်ဆိုရင်ဒီမှာမိုင်းနဲ့အနှုတ်ရှိတယ်အနှုတ်เนาะပစ္စည်းတွေရောင်းထွက်နေတာเนาะဒီမှာဖန်ခွက်ဖန်ခွက်ရောင်းနေဆိုပါသို့ပြင်ကဲเนาะအနှုတ်လေးเนี่ยအနှုတ်ဆိုတာဘာလဲထွက်သွားတာဟုတ်တယ်မလားကဲထွက်သွားအင်းဟုတ်တယ်မလားเนาะနေတိုင်းတော့ပို့ဆေးရမလို့ပါဘုံเนาะเนาะအကယ်위အကယ်위ကိုကိုယ်တိုင်းကအုပ်မှာကိုယ့်ရဲ့အိမ်မှာပေါ့เนาะ ကိုယ့်ရဲ့အိမ်တော့ဈေးဆိုင်ကောင်းလေးဓာတ်လေးတွေရောက်လာသေးဘူးအတွက်ဆိုရင်ဒီမှာဓာတ်ခဲလေးအပေါက်လေးနဲ့เนาะကိုယ့်ရဲ့ဈေးဆိုင်အိမ်ကတကားပေါက်လေးတွေတုတ်ခောက်နေပါဒီမှာအင်းတုတ်ခောက်เนาะအင်းဒီမှာတုတ်ခောက်ဒီမှာဓာကားလေးတွေလက်တွေဝင်ကောင်းလက်ဓာတ်တွေဝင်อืมเนาะဒီလိုတွုတ်ခောက်လို့ရ යි အနှုတ်ကြီးနဲ့သွားမခေါ့နေเนาะသိလားကောင်းတဲ့ဓာတ်တွေဝင်ခြင်းရင်အပေါက်အပေါက်เนาะအပေါက်เนาะမကောင်းတာကြီးထွက်ရှင်အနှုတ်เนาะအနှုတ်နှုတ်နှုတ်နဲ့เนาะ เอออยู่จะตกจี้ไม่อยากตั้วเปลี่ยนตั้วในเนี่ยนาเอดีตั้วซ่าเหรอซ่าเหรอตะเกิงตั้วลุกนี่มาซุ